မင်္ဂလာပါရှင်မေးဖြစ်ကဘာဥပဒေရေးရအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေဒီအစီအစဉ်ကိုတော့ကျွန်မမမျိုးကတင်ဆက်ပေးမှာပါဒီအစီအစဉ်ကလူမှုကွန်ရက်ကမေးလာတဲ့မေးခွန်းတွေကတင့်ဒေါ်လာတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးတဲ့အစီအစဉ်မှာဟုတ်ကဲ့ပါရှင်ဒီနေ့အတွက်ကျွန်မတို့ရဲ့မေးခွန်းတွေကိုဖြေကြားပေးဖို့ဆရာတူဦးနဲ့မိတ်ဆက်ပေးချင်ပါတယ်ဆရာကတော့ဆရာဦးတမ်းမောင်စစ်တွေပဲဖြစ်ပါတယ်ဆရာဟာတရားလွတ်တော်ရှင်နေလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမင်္ဂလာပါဟုတ်ကဲ့ဒီတစ်ပတ်မေးလာတဲ့မေးခွန်းတွေကနေပြီးတော့ပထမဆုံးဒီမိုဘိုင်းခွင့်နဲ့ပတ်သက်တာပေါ့နော်ဆရာသူကပထမမေးခွန်းမှာဂျာနယ်တချို့အနေနဲ့တဲ့လူမှုကွန်ရက်မှာတင်ထားတဲ့ထူးခြားဖြစ်စဉ်ဓာတ်ပုံတချို့ကိုတဲ့မူရင်းပိုင်ရှင်တန်ခွင့်ပြုချက်မယူဘဲနဲ့ပေါ့နော်သူတို့မူပိုင်သတင်းဓာတ်ပုံတစ်ခွဲကျင့်ဝတ်နဲ့မညီဘဲဖော်ပြနေတာမျိုးတွေကိုတဲ့သူ့အနေနဲ့တွေ့ရတယ်တဲ့မူရင်းဓာတ်ပုံပိုင်ရှင်အနေနဲ့ပေါ့နော်ဘလို့အရေးယူဆောင်ရွက်ရမလဲဆိုတာကိုတဲ့ဘ ഹു သုတအနေနဲ့သိချင်ပါတယ်တဲ့ဆရာနေထားတဲ့မိကွန်ရဆိုဂျာနယ်တချို့ဆိုတဲ့သဘောလည်းပါတယ်ဟုတ်ကဲ့ပါဆရာလူမှုကွန်ရက်လို့လည်းပါတယ်ဟုတ်ကဲ့ပါဆရာကျင့်ဝတ်နဲ့မညီဘူးဆိုလည်းပါတယ်ဆိုတော့နော်ဒါဥပဒေရဲ့အမြင်မှာတော့ဒီchannel ရဲ့ကျင့်ဖို့ရဲ့ဆိုလိုက်တော့ကျွန်တော်ကတော့အဓိကဘာပြောရှင်သတင်းမီဒီယာဥပဒေ2014ဟုတ်ကဲ့ပါဆရာသူ့မှာဘာရေးထားလို့ဆိုရင်ပုံမှန်6နဲ့စပြောအောင်နော်ဟုတ်ကဲ့ပါဆရာပုံမှန်6မှာသူကဘာပြောလဲသတင်းမီဒီယာတမားတူဦးဒီဟုတ်ကဲ့အောက်ပါကျင့်ဖို့စီကံများကိုလိုက်နာရတာကိုရှိပြီဆိုတော့ခုနမေးခွန်းနဲ့ကွက်တီဝင်ဝင်နဲ့အဲ့ဒီဥပဒေမှာပုံမှန်6ရဲ့စလုံးမှာဘာပါလဲဆိုတဘာသူပိုင်ဆိုင်သည့်ညာနဆိုင်ရာပစ္စည်းများကိုခွင့်ပြုချက်မရဘဲကူးယူဖော်ပြခြင်းမှရှောင်ကျဉ်ခြင်းလို့ဒါကျင့်ဝတ်ဖြစ်တယ်။နော်အဲ့ဒီသတင်းမီဒီယာသမားကိုဘယ်လောက်ထိတောင်သူကလှုပ်ထားလဲဆိုပုံမှန်25ခါခွေမိတိသတင်းမီဒီယာသမားမဆိုပုံမှန်6ပုံမှန်ခွဲခါကြီးပုံမှန်ခွဲစလုံးဆိုခုနပြောတဲ့စလုံးပေါ့နော်။ဘူပိုင်ခွင့်နဲ့ပတ်သက်တာပုံမှန်ခွဲစလို့ရတာဝန်နဲ့ကျင့်ဝတ်တရားအဖြစ်ပြစ်မှုကျူးလွန်ကြောင်းပြစ်မှုထင်ရှားစီရင်ခံရလျင်ထိုသူကိုငွေဒဏ်အနည်းဆုံးကျပ်3သိန်းမှအများဆုံးကျ30သိန်းထိချမှတ်ရမည်လို့ပါတယ်။ဒါနဲ့တော့ကွက်တီဝင်တာပေါ့နော်။အဲဒါပေမဲ့အဲတခုတော့ရှိတာပေါ့နော်။လူမှုကွန်ရက်မှာတင်နေဆိုတော့ဆက်သွယ်ရေးဥပဒေ66တို့ဘာလို့နဲ့လဲဒါညှိစွန်းတဲ့အချက်လက်တွေရှိကောင်းရှိမှာပေါ့နော်။နောက်တစ်ခုကဥရောရဲ့ဒီစာပေအနုပညာမှုပိုင်ခွင့်ရဲ့ဘောင်တိုင်းပြောမယ်ဆိုလို့ရှင်။ဥရောရဲ့ဥပဒေက1914ပေါ့နော်။1914မှာသူကရာဇဝတ်မှုနဲ့ရေးယူတာကကျွန်တော် 1914 ဥပဒေ။တခါအဲ့ဒီဥပဒေရဲ့နောက်ဆက်တွဲဖြစ်တဲ့အင်္ဂလန်နိုင်ငံက Imperial Copyright ဆိုတဲ့1917မှာဆိုရင်သူကတရားမှကြောင်းနဲ့တရားစွဲလို့လည်းရတယ်။ဟုတ်ကဲ့ဆရာ။တီဦးတယောက်ရဲ့မူပိုင်ခွင့်ပိုင်ဆိုင်တဲ့ဓာတ်ပုံတော်၎င်းစာတော်၎င်းပေါ့နော်အားလုံးပေါ့နော်။အဲ့ဒါတွေကိုဟိုရာဇဝတ်အကြောင်းနဲ့ကြတော့သူကနည်းနည်းပြစ်ဒဏ်တော့နေတယ်ပေါ့နော်။ဟုတ်ကဲ့ဆရာ။သူကဒဏ်ငွေဟိုပါပေါ့တစ်ခုကိုသူက20လားမသိဘူး။အဲ့ဒီကနေအများဆုံး900ကျပ်အထိပဲဆိုတော့တိတ်တော့အသုံးနေပါတယ်။ဒါရာဇဝတ်အကြောင်းလည်းဖြစ်တယ်။တရားမှကြောင်းနဲ့ဆိုလို့ရှိရင်အဲ့ဒီ1917ဥပဒေရဲ့ပုံမှန် 600တရားမှကြောင်းကိုတော့အကန့်အသတ်ငွေတန်းအကန့်အသတ်မရှိ6ထားလို့ရတယ်နော်အဲ့ဒါလေးနဲ့ဥဖြည့်ချင်ပါတယ်ဟုတ်ကဲ့ပါဆရာဆရာဒါဆိုနောက်မေးခွန်းတစ်ခုကိုဆက်သွားပါမယ်ဆရာသူကဘာမေးထားလဲဆိုတော့ကျမတို့နိုင်ငံကတဲ့အဆိုတော်တချို့ပေါ့နော်နိုင်ငံသားတန်စင်တွေယူတယ်မြန်မာစာသားသွင်းပြီးတော့တည်ဆူနေတာတွေရှိတယ်တဲ့တခါတရားမှပေါ့နော်အဆိုတော်တည်ရည်သူအချို့ကလည်းတဲ့သူတို့တချင်းထဲမှာအရင်ခေတ်ကနာမည်ကြီးအဆိုတော်တွေရဲ့တန်စင်စာသားတွေကိုထည့်သုံးနေတာလည်းတွေ့ရတယ်တဲ့ဒါပေမဲ့တဲ့အဲ့ဒီတချင်းကိုတဲ့သူတို့မိုဘိုင်းလိုလိုလုပ်နေတာကတဲ့ဥပဒေနဲ့ညီညွတ်ရက်လားတဲ့သူသိချင်ပါတယ်တဲ့ဆရာဟုတ်ကဲ့ပါဒီကိစ္စတွေကဥပဒေဆိုတာကိုခဏထားလိုက်ပေါ့နော်ဟုတ်ကဲ့ပါဆရာအမှုပညာသမားချင်းချင်းရဲ့ဒီကျင့်ဝတ်သိက္ခာလည်းဆိုင်တာပေါ့ဟုတ်ကဲ့ပါဆရာတယောက်ကိုတယောက်ပြန်လည်လေးစားခြင်းတယောက်ရဲ့တီထွင်ဖန်တီးထားတာတွေကိုကိုကနှစ်သက်လို့တော့လကောင်ကြိုက်လို့တော့လကောင်သုံးနေပြုတယ်ဆိုတာသူ့ကိုနှစ်သက်မှတော့သူ့ကိုယုံတည်လေးစားမှာပေါ့ဟုတ်ကဲ့ပါဆရာဂါရဝထရထားမှာပေါ့အဲ့တော့ဟိုတချင်းဆိုတဲ့ musical walk ပေါ့နော် musical walk တီးသွားတွေမှာသူကတေးသွားရှိတယ်စာသားရှိတယ်အဲ့တော့တို့ကဘာဖြစ်လဲဆိုနိုင်ငံတကာကနာမည်ကြီးတဲ့တချင်းအင်္ဂလိပ်တချင်းဖြစ်ဖြစ်မယ်ဂျပန်တချင်းဖြစ်ဖြစ်တရုတ်တချင်းလည်းဖြစ်ချင်းဖြစ်မှာအဲ့တချင်းလေးကိုကြိုက်တဲ့အခါမှာတန်စင်လေးတွေကြိုက်တဲ့အခါမှာကို့ဗမာစာသားလေးနဲ့ဆိုကြည့်ခြင်းပေါ့နော်ဒါကလည်းတကဘာလုံးမှာအဲ့ဒါလည်းရှိပါတယ်ဟုတ်ကဲ့အဲ့တော့ဦးပြောချင်တာဒီနေရာမှာတန်စင်ရဲ့မူပိုင်ခွင့်ရှိတယ်လို့စာသားရဲ့မူပိုင်ခွင့်လည်းရှိပါတယ်ဟုတ်ကဲ့နော်အခုမှဗမာပြည်မှာနာမည်ကြီးတရေးဆရာကြီးတွေရဲ့နော်ရွှေပြည်အေးတို့ကအစပါနော်နိုင်ငံခြားတန်ဆင်တွေယူခဲ့ပါတယ်ဒါပေမဲ့ခေတ်ကာလအလျောက်ပေါ့ခုနမူပိုင်ခွင့်ဥပဒေရှိတော့လဲဒီတန်ဆင်ကိုယူသုံးရမယ်ဘလို့ခွင့်ပြုချက်ယူရတယ်ဆိုတဲ့အပိုင်းကတော့အားနည်းခဲ့တယ်ဟုတ်ကဲ့နော်အားနည်းခဲ့ပေမဲ့ဒီဂီတအနုပညာရဲ့သဘောတရားစီးဆင်းတာပေါ့နော်ဟုတ်ကဲ့အဲ့တော့ဒါကြီးကိုအပြစ်ကြီးရလို့တော့လဲကျွန်တော်မမြင်ဘူးပေါ့နော်ဒါပေမဲ့ဥပဒေတွေဘာတွေနဲ့တကယ်တိကျပြောမယ်ဆိုရင်တော့အဲ့ဒီတန်စင်ပဲပြောပြောနိုင်ငံသားမူရင်းသင်းသမားရဲ့ခွင့်ပြုချက်ယူနိုင်ရင်တော့အကောင်းဆုံးပေါ့ဟုတ်ကဲ့ပါဆရာနောက်အကောင်းဆုံးပဲဒါပေမဲ့အခုကတော့သိပြီးတော့ခွင့်ပြုချက်မယူရဘူးဟုတ်ကဲ့အကွက်ပြည်တွင်အချင်းချင်းကြတော့ဟိုတိတိကြီးနဲ့ပေါ့နော်
ဟိုကိုပိုင်လိုလုတ်တယ်တို့သူပိုင်မူရင်းပိုင်ရှင်ကိုခွင့်ပြုချက်မရှိဘူးဆိုရင်တော့ဒါတော့ဟိုဥပဒေရင်ချိုးဖောက်တာမကဘဲနဲ့အမှုပညာသမားချင်းချင်းကျင့်ဝတ်ကိုပါထိခိုက်ရဖောက်ထည့်ရရောက်တယ်เนาะအဲ့ဒါတော့ဦးကတော့မပြောမကောင်းဘူးလို့ယူဆတယ်ဟို moral rights လို့ခေါ်တယ်ကျင့်ဝတ်သိက္ခာအခွင့်အရေးဆိုတာဖန်တီးခဲ့တဲ့တရားဆရာပဲပြောပါတော့တရားဆရာရဲ့ဟိုဘဝသက်တမ်းတစ်လျှောက်ပဲသူကွယ်လွန်သွားတော့လေ perpetuity လို့ခေါ်တယ်ရတတ်ပါမယ်တို့သူရဲ့တက်တန်းအပေါင်းနှစ်90လို့ပြောတာ economic right ဖြစ်တယ်။နော်သဘောက economic right ဆိုလွန်သွားပြီသူရဲ့တက်တန်းအပေါင်းနှစ်90လွန်သွားရင်သူ့စီကိုခွင့်ပြုချက်တောင်းစရာမလိုဘူး။သူ့ကိုငွေကြေးပေးစရာမလိုဘူးဆိုတာသာဖြစ်တယ်။ဒါပေမဲ့ရွှေပြည်ရေးတာရွှေပြည်ရေးတာပဲ။နန်းတော်ရှိဆရာတင်ရေးတာနန်းတော်ရှိဆရာတင်ရေးတာပဲ။နော် Michael Jackson ရေးတာ Michael Jackson ရေးတာပဲ။မြို့မညင်ရေးတာမြို့မညင်ရေးတာပဲ။သူ့ကိုကျွန်တော်တို့ကအလေးထားဖို့ပြရမယ်အကယ်လို့290ဘောင်တွင်ဝင်သေးရင်သူ့ရဲ့အမွေစားငွေခံတွေကိုသွားပြီးတော့ခွင့်ပြုချက်တောင်းရမယ်ဟိုသူတို့တောင်းဆိုရင်ထိုက်တဲ့အဖူခါကိုပေးရမယ်ဒါဒီကျင့်ဝတ်ဖြစ်တယ်ဥပဒေဆိုတာကျင့်ဝတ်တွေကိုခိုင်မာအောင်သာလုပ်ရတာပါအကယ်လို့ကျင့်ဝတ်ကိုသာလိုက်နာကြမယ်ဆိုရင်ဥပဒေတောင်းသိရှိစရာမလိုဘူးလို့ပြောချင်တယ်ပေါ့နော်ဟုတ်ကဲ့ပါဆရာအဲ့ဒါဆိုရင်အခုလိုပြောလို့အချင်းချင်းအပြန်အလှန်လေးစားမှုရယ်ကိုယ့်ရဲ့ကျင့်ဝတ်ကိုထိန်းသိမ်းမယ်ဆိုရင်ဒီပြဿနာတွေကလည်းရှိလာစရာမလိုဘူးလို့ခုနပြောလို့ကိုယ့်ရဲ့ကျင့်ဝတ်ကိုထိန်းသိမ်းနိုင်မယ်ဆိုရင်ဥပဒေတောင်းမလိုဘူးပေါ့နော်ဆရာနော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဆရာနောက်မေးခွန်းတစ်ခုဆက်သွားရမယ်ဆိုစပိနေပင်မားတဲ့မကြာခဏကြားနေရတဲ့သတင်းတွေထဲမှာပေါ့နော်ထုတ်ဝေသူနဲ့စာရေးဆရာတွေအကြားတဲ့အငင်းပွားလေးရှိတဲ့ကိစ္စပေါ့စာရေးသူနဲ့ထုတ်ဝေသူသဘောတူထားတဲ့အုပ်ရည်တိုင်းမဟုတ်ပဲနဲ့အုပ်ရည်ပိုရိုက်တာမျိုးတွေပြီးတော့ပထမအကြိမ်ပြီးသွားလို့ကုန်သွားလို့ရှိရင်ထုတ်ဝေသူကနေပြီးတော့ညံပူစော်ကမပေးတော့ဘဲနဲ့တူတူတိတ်တိတ်ပုံနှိပ်ရိုက်တာမျိုးတွေပေါ့နော်ဒီကွယ်လွန်သွားပြီဖြစ်တဲ့မူရင်းစာရေးသူရဲ့မိသားစုဝင်တွေကိုအတိမပေးဘဲနဲ့ထုတ်ဝေတာမျိုးတွေပေါ့ဒီလိုကိစ္စတွေကိုတဲ့ဘလို့ထိန်းချုပ်လို့ရမလဲဆိုတာကိုတဲ့ဘဟုသုတအနေနဲ့သိချင်ပါတယ်ဆရာအဲ့တော့ပဲကျွန်တော်ပြောချင်တာဒီစာရေးသူနဲ့ထုတ်ဝေသူဆိုတာကျွန်းကိုက်မိကိုင်းကျွန်းမိပဲဟုတ်ကဲ့ပါဆရာစာရေးသူကတော့ copyright ခေါ်တဲ့ညာနာပစ္စည်းမူပိုင်ခွင့်မူရင်းပိုင်ရှင်ပေါ့နော်ထုတ်ဝေသူကတော့ economic right ပိုင်ရှင်လို့ပဲပြောလို့ရပါတော့သူကငွေကြေးနဲ့စိုက်ထုတ်ပြီးတော့ဟိုအများပြည်သူသိအောင် publish လုပ်တာပေါ့ဒါသူလည်းကျေးဇူးရှိတယ်စာရေးသူကလည်းသူ့ရဲ့ဦးနှောက်ဆွမ်းရင်နဲ့ဒါအသိပညာပေးတဲ့စာအုပ်တွေထုတ်တော့နှစ်ဦးနှစ်ဖက်အပြန်အလှန်အကျိုးပြုတာပေါ့နော်အဲ့တော့တူးနဲ့တူးကြားထဲမှာဘာနဲ့စီးနှောင်အားရှိလဲဆိုတော့တခါတခါစာချုပ်တွေနဲ့စာချုပ်ဒီတိချာလောက်ကြတယ်ဘယ်လောက်ထုတ်မလဲဘယ်နဲ့နှစ်ထုတ်မလဲဘယ်လိုခိုင်ကြီးပြီးမလဲเนาะအဲ့လိုစာချုပ်နဲ့ရှိတယ်စာချုပ်မရှိရင်တော့တချို့ဟာတွေကเนาะကျင့်ဝတ်သိက္ခာပေါ့เนาะတောင်းတ gentleman agreement မျိုးပြောမလားအဲ့တော့အဲ့ဒီလူမှုရေးစီးနှောင်အားနဲ့စာချုပ်စာတမ်းစီးနှောင်အားနှစ်ခုကိုသာတကယ်တမ်းလိုက်နာကြရင်ဒီပြဿနာမဖြစ်ဘူးဟုတ်ကဲ့ဆရာเนาะအခုကတခါတော့ဘယ်လိုဖြစ်လဲဆိုတော့သူတို့နှစ်ယောက်ရဲ့ဂျားထဲမှာတွေမကအောင်ဂျားထဲကတတ္တရာလူပါပါခိုးထုတ်တာတွေရှိလာတယ်ဟုတ်ကဲ့ဆရာเนาะတဘောတော့တကယ်ပင်ပန်းခံပြီးတော့ငွေကြေးစိုက်ထုတ်တဲ့လူလည်းအကျိုးမရှိဘူးတကယ်စာရေးတဲ့လူလည်းအကျိုးမရှိဘူးနဲ့ဂျားလူကနေခိုးပြီးတော့ထုတ်တယ်ဒါတွေကတော့ဥပဒေတွေကမရှိဘူးမဟုတ်ရှိပြီးသားပါကျွန်တော်ပြောမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့မှာဒီ copyright act အရာလည်းအရေးယူလို့ရတယ်เนาะနောက်ပြီးတော့ကျွန်တော်တို့ဟိုခုနပြောတဲ့စာချုပ်စာတမ်းတကယ်လောက်ထားတာတဲ့ဥပမာစာအုပ်9000ထုတ်မယ်လို့ပြောတယ်ခိုးပြီးတော့6000 9000ထုတ်တယ်ဆိုတာမျိုးကြတော့ကျွန်တော်တို့စာချုပ်ဖောက်ဖျက်မှုနဲ့လည်းအရေးယူလို့ရတယ်နောက်တစ်ခုကကျွန်တော်ပြည်မနှစ်နာကြောင်းပေါ့เนาะခုနတတိယလူကခိုးထုတ်တယ်လို့ဆိုလို့ရှိရင်ကျွန်တော်တို့ထင်တာက specific reliable ခေါ်တဲ့ဟောပေါ့ဒီအထူးသက်သာခွင့်ဥပဒေပေါ့နော်အဲ့ဒါပုံမှန်50လေးတွင်တာဝရန်ထုတ်လို့ရတယ်ရိုကြီးတောင်းလို့ရတယ်ဥမာဆိုတော့ဥရစာအုပ်ဆိုလို့ရှင်ဒါဟုတ်ကဲ့ပထမဒါ3ချိန်ထုတ်ပြီဟုတ်ကဲ့ပထမတုန်းကတရောင်းနဲ့ထုတ်တယ်အဲ့တော့ तू နဲ့ဥညှိလိုက်တယ်ခင်ဗျာထတ်ထုတ်ဦးမလားမထုတ်တော့ဘူးဆိုလို့ဦးနောက်ထုတ်ဝေးသူနဲ့ရိုက်တယ်ထုတ်တယ်နောက်တတိယကျတော့နောက်တရောင်းနဲ့ထုတ်တယ်တရောင်းနဲ့တရောင်းနဲ့စာချုပ်နဲ့လုတ်သွားရတယ်နော်အဲ့ဒါဆိုဘာမှပြဿနာမရှိဘူးပေါ့ဟုတ်ကဲ့နော်အဓိကကတော့ချင်းမွတ်လေးကိုထိမ့်သိမ့်နိုင်မယ်ဆိုရင်လည်းဒါအကောင်းဆုံးပေါ့နော်ဒီနောက်မေကွန်တစ်ခုကိုဆက်သွားမယ်ဆိုရင်ဆရာမြန်မာနိုင်ငံမှာတဲ့နာမည်ကြီးတဲ့ရုပ်ရှင်ကတချို့ကပေါ့နော်နိုင်ငံခြားရုပ်ရှင်ကိုမိညာရိုက်ကူတာလို့ပေါ့နော်ပုပ်ဝင်လေးလေးဝန်ခံတဲ့ဒါရိုက်တာတွေလည်းရှိတယ်လို့ဘာမှမပြောဘဲနဲ့ပေါ့နော်ဒီဖာတိဖာတာနေတဲ့ဒါရိုက်တာတချို့ကိုလည်းတွေ့ရတယ်တဲ့သူတိလိုတာကတဲ့မိညာရိုက်ထားတာလို့ပြောယုံနဲ့ပြီးရလားတဲ့မူရင်းဒါရိုက်တာထုတ်လုပ်သူထံတရားဝင်ခွင့်တောင်းဖို့မလိုတော့ဘူးလားပေါ့နော်မူရင်းပိုက်ရှင်တွေကမူပိုင်ခွင့်နဲ့တရားစွဲမယ်ဆိုဘာမှစွဲလို့ရမလဲဆိုတာတိလိုပါတယ်တဲ့ဆရာဒီခုနပြောတဲ့စကားပဲပြန်ပြောရမယ်အပြန်အလှန်လေးစားမှုဒီရုပ်ရှင်ကိုမူရင်းသမားကဒီလောက်ကောင်းအောင်ရိုက်ထားလားငါတော့အဲ့ဒါလေးကိုယူရိုက်လိုက်မယ်ဆိုရင်သူတို့စီကိုဆက်သွယ်ပြီးတော့ဟုတ်ကဲ့တရားဝင်တောင်းခံတင်တယ်နော်အခုကျွန်တော်တို့ဂီတဘိုင်းမှာဆိုအဲ့လိုတွေလှုပ်လာပါပြီနော်တရားဝင်ပေါ့နော်ကျွန်တော်တို့စာသားထည့်ခြင်းပါတယ်ဆိုလို့ရှိရင်အဲ့ဒီရုပ်ရှင်သို့မဟုတ်သချင်းကိုပိုင်တဲ့ CMO လည်းဖြစ်ခြင်းဖြစ်မယ်နော် Collective Management Organization ဖြစ်ခြင်းဖြစ်မယ်အဲ့မဟုတ်လည်းသူတို့လွှဲအပ်ထားတဲ့ရှင်းနေရှင်းရရင်လည်းဖြစ်ရင်ဖြစ်မယ်နောက်ပြီးတော့ဟို label
company လည်းဖြစ်ချင်းဖြစ်မှာပေါ့နော်မဆိုနီတို့ကတော့ဖြစ်ချင်းဖြစ်မှာအဲ့ဒီကိုဆက်သွယ်ပြီးတော့လှုပ်လိုက်ရှင်ကျွန်တော်ထင်တယ်ဒါကိုလိုက်ပြလုံးတာပေါ့နော်ငူပိုင်ခွင့်ဥပဒေတို့ငူပိုင်ခွင့်သဘောတရားတွေရဲ့အခြေခံကဘာလဲဆိုရင်လောကကြီးအတွက်နော်တီထွင်ဖန်တီးမှုအတိတ်ကိုကိုပိုင်ဉာဏ်နဲ့ကိုမျိုးစေခြင်းနဲ့ဖောက်ထွက်စေခြင်းနဲ့ဟုတ်ကဲ့အတုခိုးတာဒီကိုပိုင်ပစ္စည်းမဖြစ်ဘူးဟုတ်ကဲ့အတုယူတာဒီကိုပိုင်ပစ္စည်းမဖြစ်ဘူးဒီခေတ်မှာအနုပညာလှိုင်းအတအားကြီးတဲ့အခါမှာเนาะတို့ကျွန်တော်တို့မြန်မာတွေကမကြိုးစားဘူးမဖန်တီးဘူးဆိုလို့ရှိရင်သူတို့ဘာယဉ်ကျေးမှုရထွန်းမမှုခံပါဘူးဟုတ်ကဲ့တခြားနေနဲ့မတူရုပ်ရှင်တို့စာပေတို့ဆိုတာကိုယ်နိုင်ငံရဲ့အဓိကကွဲပြားခြားနားမှုအနုပညာမျက်နှာစာကိုလွှမ်းမိုးခံသွားလို့ရှိရင်မြန်မာနိုင်ငံမြန်မာလူမျိုးမြန်မာယဉ်ကျေးမှုဆိုတာဘာပျောက်သွားမယ်ဟာဖြစ်တယ်ဟုတ်ကဲ့ပါမန်ပစ္စည်းမျိုးစားတွေထုတ်တာနဲ့မတူဘူးအမှုပညာနယ်ပယ်မှာပို့ပြီးတော့တတိထားတင်တယ်เนาะဟုတ်ကဲ့ပါเนาะအကောင်းဆုံးကတော့ကိုယ်ရင်ထဲကဖြစ်တဲ့အမှုပညာတွေကိုဖန်တီးမှမူပိုင်ခွင့်ပိုင်ရှင်ဖြစ်တယ်ဟုတ်ကဲ့เนาะအဲ့ဒါတော့ဖြည့်ကြတယ်ဆရာပြောသလိုပဲပေါ့ဗမာပြည်မှာကလည်းကိုယ်မြင်မှာကိုယ်ရဲ့ယဉ်ကျေးမှုရှိရဲကိုယ်ရိုးရာကိုယ်တလေလေးတွေလည်းအများကြီးပဲလေးပါဆရာเนาะဆရာပြောသလိုပဲဒါလေးတွေကိုအခြေခံပြီးတော့ကိုယ်ပါသားကိုဒီအသက်တီထွင်ဖန်တီးလို့ရှိရင်เนาะကဘာမှလည်းဖောက်ထွက်နိုင်တယ်ဟုတ်ပါတယ်ဟုတ်ပါဆရာเนาะဟုတ်ကဲ့ပါနောက်မေးခွန်းတစ်ခုသွားမယ်ဆိုရင်ဆရာနာမည်ကြီးစာအုပ်တချို့ကိုတဲ့ထုတ်ဝေသူထံကနေပြီးတော့ခွင့်ပြုချက်မယူဘဲနဲ့ပေါ့နော် PDF ပြောင်းပြီးတော့တဲ့ online ပေါ်မှာပေါ်ပြနေကြတာတွေအများကြီးပါပဲတဲ့စာဖတ်ပရိသတ်တွေအတွက်အကျိုးရှိတယ်လို့ဆိုနိုင်ပေမဲ့တဲ့မူရင်းပိုင်ရှင်ထုတ်ဝေသူတွေအနေနဲ့ညံ့နာမှုတွေရှိနေပါတယ်တဲ့ဥပဒေအရဘယ်လိုဖြေရှင်းလို့ရနိုင်မလဲဆိုတာသိလို့ပါတယ်ဆရာတဲ့ဟုတ်ကဲ့ဒီကိစ္စကဥပဒေကြောင်းနေပါရင်လည်းလုံနေရရင်တော့ဥပဒေတွေတော့အများကြီးရှိတာပါနော်ခုနပြောတဲ့ copyright ဥပဒေနဲ့လည်းရေးယူရတယ်သတင်းမီဒီယာနဲ့လည်းရေးယူရတယ်ဆက်သွယ်ရေးဥပဒေနဲ့လည်းရေးယူရတယ်ပုံနှိပ်ထုတ်ဝေတဲ့ဥပဒေတွေဘာကြီးလဲရှိတယ်ပေါ့နော်အာနေုံးတော့တရားမှကြောင်းနဲ့တရားမှနှိမ့်နာမှုတွေပါတယ်ဆိုလူတွေကတရားတော်ပေါ့လည်းတိတ်မလုပ်ချင်ကြနော်အဓိကတော့ဦးပြောချင်တာကတော့သူတောင်းဝန်ကိုတောင်းဝန်တည်ကြမယ်ဆိုလို့ရှိရင်ဒီပြဿနာမရှိပါဘူးဘယ်သူမှလည်းဟုတ်လားကျွန်တော်ဟောဟိုမဖြန့်ပါနဲ့လို့ပြောမှာမဟုတ်ဘူးဒါပေမဲ့သူကဘာမှမပဲသူကသွားပြီးတော့စိတ်မကောင်းဖြစ်မယ်ငါတော့မသိလိုက်ဘူးအဲ့တော့ငါမှရင်းနှီးမြှုပ်နှံပြီးတော့ထုတ်ထားတဲ့စာအုပ်တွေမရောအောင်အကုန်လုံး PDF ပျောက်သွားပြီဆိုတော့ဒီ PDF မှာတင်နေလို့ online မှာတင်နေလို့ဆိုတာတွေကတရားဝင်လို့ရင်အမှန်တန်ဝင်ဝင်ကောင်းတဲ့ကိစ္စလေဟုတ်ကဲ့ဆရာအဲ့တော့ဟိုကိုညံနဲ့ဖန်တီးပေးလိုက်တဲ့လူလည်းအကျိုးရှိဟုတ်ကဲ့ဖတ်တဲ့လူလည်းအကျိုးရှိဆိုတော့ဟုတ်လားဒါအကုန်လုံးကပေါ့နော်တားရှိဦးထမ်းလာတဲ့ game ဖြစ်ရမှာပေါ့နော်အခုကဟိုကြီးဆိုလဲလှုပ်လိုက်တယ်ပေါ့နော်အဲ့လိုဆိုတော့ဒီအကျိုးထက်ဦးကတော့အပြစ်ကိုပို့ပြီးတော့ပွားစီတယ်လို့ပဲဦးကယူဆပါဟုတ်ကဲ့ကျေးဇူးပါဆရာအခုလိုမိကွန်းတွေကိုတစ်ချက်ချင်းစီအချိန်ပေးပြီးတော့ဆရာရှင်းလင်းပြောပြပေးတဲ့အတွက်ဆရာကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ခုလိုဖြေကြားခဲ့တဲ့မိကွန်းတွေကအများပြည်သူတွေတဲ့ကြိုးရှိမယ်လို့မျှော်လင့်ပါတယ်။နောက်လဲသိလို့တဲ့ဥပဒေအကြောင်းအရာတွေကိုကျမတို့စီကိုပေးပို့ဆက်သွယ်မေးမြန်းနိုင်ပါတယ်။ကျမတို့စီကိုဆက်သွယ်ချင်တဲ့ဆိုရင်တော့ဖုန်းနံပါတ်0969216636369ကိုရုံးချိန်အတွင်းပေးပို့ဆက်သွယ်မေးမြန်းနိုင်ပါတယ်။ဒီအစီအစဉ်ကိုပတ်စင်ပုတ်တစ်ခုနေ့တိုင်းမှာအသစ်ထုတ်လွှင့်ပြီးတော့တနင်္လာနဲ့အင်္ဂါနေ့တွေမှာပြန်လည်ထုတ်လွှင့်ပေးနေပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။